အားလုံးပဲမင်္ဂလာပါရှင်အရင်တစ်ပတ်ကကျွန်မမူနဲ့ကစွန်းရကြော်လေးကိုတင်လိုက်တဲ့အခါမှာအရန်လက်ဆက်တဲ့မူလေးတွေဘယ်အဝယ်လဲလို့မိကြတဲ့မိတ်ဆွေတွေအတွက်ကျွန်မပြန်ပြီးတော့ပြပြတာဖြစ်ပါတယ်ဒါလေးကတော့မူတွေကိုဘယ်မှမဝယ်ပါဘူးအိမ်မှာပဲပြူထားတာဖြစ်ပါတယ်အိမ်မှာတစ်ပိုင်းတစ်တိုင်းစားဖို့အတွက်မူလေးတွေပြူတာပါဒါကတော့မူလေးတွေစထွက်တဲ့အနေထားလေးပါဒီလိုမျိုးလေးစထွက်ပြီးပြီဆိုရင်ကတော့တဖြည်းဖြည်းနဲ့ဒါမူလေးတွေရလာတော့မှာပေါ့နော်ဒါလေးကလေတအားကိုပေါက်တာတအားများတယ်ပေါ့နော်ဒီပေါင်လေးရဆိုရင်ဒီပေါင်လုံးကိုဖွေးနေတာပဲပေါ့အဲ့တော့အများကြီးရမှာဖြစ်ပါတယ်အဲ့တော့မိုးလေးတွေကိုနောက်တစ်ရက်မှာပေါ့နော်နောက်3ရက်လောက်နေတဲ့ခါမှာတော့ဒီအနေထားလေးရောက်လာပါတယ်ဒါကစားလို့ရတဲ့အနေထားရောက်ပါပြီနော်နောက်နေ့ဆိုလို့ရှိရင်တော့ဒါခူးပြီးတော့ချက်စားလို့ရပါပြီအခုညနေမှာဘောင်လေးကိုလှက်ပြီးတော့ရိုက်ပြထားတာဖြစ်ပါတယ်ဒီလိုမျိုးလေးစိုက်ပါတယ်ရှင်ဒီလိုမျိုးလေးပြထားပါတယ်ရှင်အများကြီးပါပဲเนาะဖွေးနေတာပဲနက်ဆောစွန်းထားချက်ဖို့အတွက်မိုးလေးတွေစခူးပါပြီမီးလေးပြပြီးတော့ဒီအနေထားဆိုရင်ရပါတယ်တချို့ဆိုရင်ပွင့်တောင်းနေပြီเนาะပွင့်နေပြီအငုံလေးတွေပဲကြိုက်တယ်ဆိုရင်တော့မနေ့ညနေအနေထားမှာပဲခူးလို့ရပါတယ်ဒါကတော့ခူးပြီးသွားပါပြီအောက်မှာကသူ့ရဲ့မြေကြီးနဲ့ပါလာတဲ့အမုံမွားလေးတွေပါသေးတဲ့အတွက်အဲ့ဒါလေးကိုဓာတ်လေးနဲ့တီးပေးရပါတယ်ဒါကတော့ဓာတ်လေးနဲ့လီးပြီးတဲ့အခါမှာတော့ကျမတို့3ပိတ်တာလောက်ရပါတယ်တပိတ်တာကိုတော့ဆွန်းချက်ဖို့ခြံထားမှာဖြစ်ပြီးတော့2ပိတ်တာကတော့ကျမပြန်ရောက်မှာဖြစ်ပါတယ်စပြီးတော့ကျမဆွန်းအတွက်ချက်ပါတယ်အင်းရှိမှရှိတဲ့တန်းကတော့လေးလောင်းမှုပါအဲ့တော့မိုးချက်ကလေးချက်ဖို့ကျမကတော့အရင်တစ်ခါနဲ့မတူပါဘူးဒါကမိုးချက်လေးဆိုတာငပိလေးနည်းနည်းထည့်ပြီးစီတက်ပါတယ်ပြီးရင်တော့အယောင်လေးလည်းထည့်ပါတယ်ရှင်အယောင်တင်နဲ့စနွေးမုံလေးလည်းထည့်ပါတယ်ခင်းချစ်သီးလေးနွန်းလာတဲ့အနေထားမှာတော့မိုးလေးတွေကိုစေးကြောတက်ဆင်ပြီးမိုးလေးကိုထည့်လိုက်ပါတယ်မူကတပိတ်တာလို့ပြောပြီးပဲတကယ်ချက်ရင်တော့နည်းနည်းလောက်ပဲရပါတယ်မိုးလေးတွေအနေထားရောက်ပြီဆိုရင်တော့ကစွန်းရက်လေးတွေထည့်လိုက်ပါတယ်ရှင်တိတ်ကြီးကြာကြီးတော့မချက်ရပါဘူးရှင်ဒီလိုမျိုးအနေထားလေးရောက်လာပြီဆိုရင်တော့စားတင်စပယ်ဘိုးရင်းလေးတစ်ခွက်ရပါပြီရှင်ဒါကတော့စွန်းတော်လောင်းဖို့အတွက်ပေါ့နော်ကိုရင်လေးတွေဥစင်းနေဟိုလောင်းဖို့အတွက်ကျွန်မချက်ထားတာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်